တော့ဗောလေเนาะအဓိကအရင်ကြောက်တယ်ဆိုတော့တော်ရှင်ပိုးရဲ့ပရိသတ်တွေမိတ်ဆွေအတိုင်းဝိုင်းနေတခုခုဖြစ်သွားမှာအရင်ဆိုရင်လည်းပြီးတော့အချစ်ဘယ်လိုခေါ်မလဲရှင်ပိုးတို့တနေ့လုံးမှာတနေ့စားရတယ်လူတွေရှိတယ်မိသားစုတော်ကိုရောင်းကန်နေရတယ်လူတွေရှိတယ်အဲ့လိုမျိုးတွေဖြစ်သွားမှာပို့ပြီးတော့စိတ်ပူတယ်ဗောနော်အတကြီးရတော့မဟုတ်ဘူးဗောနော်ဘာလို့လဲဆိုတော့သူတို့ကြောင့်တမိသားစုလုံးစားနေရတ
အကယ်လို့ယောဂဖြစ်ခဲ့တယ်ဆိုလို့ရှိရင်ပုံမှန်နဲ့လည်းဆရာဝန်အတိပေးပါဆရာဒီလိုမျိုးကျမတို့ရဲ့မိသားစုဝင်တွေအဖြစ်ကျမတို့ကပဲဖြစ်ဖြစ်နိုင်ငံခြားကနေပြန်လာကြပါတယ်ဒါမှမဟုတ်ကျမတို့ရဲ့မိသားစုဝင်တွေနိုင်ငံခြားပြန်လာကြပါကျမတို့မှာပိုယောဂပိုရှိနိုင်တာစစ်ဆေးပြီးပါဖြစ်ဆိုလို့ရှိရင်အကောင်လုံးကတက်ညီနဲ့စောင့်ရှောက်ပေးမှာပို့ပြီးတော့ကောင်းကောင်းမွန်ထားပြီးတော့ပြုစုပေးမှာအဲ့လိုအခြေအနေမျိုးမှာယောဂကိုတတ်နိုင်တယ်ဆိုရင်နောက်လူတွေကမကူတော့ဘူးပေါ့နော်ကိုကလိန်ထားလိုက်တဲ့အခါကျရင်ကိုရဲ့မိသားစုဝင်တွေကိုရဲ့မိတ်ဆွေအတိုင်းဝိုင်းတွေကိုသွားခဲ့တဲ့နေရာမျိုးတွေအကောင်လုံးမှာဒီယောဂပိုကူးခဲ့ရဆိုရင်ကိုရဲ့တာဝန်ရှိတယ်ကိုရဲ့ဘယ်လိုခေါ်မလဲအဖြစ်တွေဖြစ်သွားမယ်ပေါ့နော်အဲ့လိုမျိုးကိုကြောင့်တခြားလူကပါတည်သွားခဲ့တယ်ဆိုလို့ရှိရင်ဒါကြီးကသွားပြီတစ်လုံးကိုနောင်နာရမယ့်အရာမျိုးမလုပ်ပါနဲ့မဖြစ်စေချင်ကိုကိုရိုင်းကလည်းအခုဒီလိုမျိုးယောဂပိုးရှိရတယ်ဘယ်သူမှလည်းထောက်မချအောင်ဘယ်သူမှလည်းမရိုက်နှက်ဘူးဘယ်သူမှလည်းစိတ်ထိုးပြီးမတက်ဘူးကောင်းအောင်ကျမရဲ့ကောင်းအောင်အကုန်လုံးကဝိုင်းဝန်းပြုစုမဲ့သူတွေကြည့်ပဲအပိမဲ့သူတွေအစင်းနေရှိရတဲ့ခါကျတော့ကျမရဲ့နဲ့ပတ်သက်ပြီးလုံးဝမလိမ္မာနဲ့လုံးဝမလိမ္မာနဲ့အခုပိုးတွေကပြန့်လာပြီအဲ့လိုမျိုးမလိမ္မာတဲ့လူတစုကြောင့်ပေါ့နော်ပိုးတွေကပြန့်လာပြီအဲ့လိုမျိုးကြီးချူပိုးတို့ဒီမြန်မာနိုင်ငံကလူတွေအကုန်လုံးဒီယောဂပိုးကြီးနဲ့မခံစားစေချင်ဘူးပေါ့နော်အဲ့တော့ဟိုတက်နိုင်တယ်များချူပိုးတို့တွေကာကွယ်ကြမယ်ချူပိုးတို့ကိုနိုင်တယ်အခု match တက်တယ်ဒါအင်တာဗျူးတဲ့အချိန်ခဏမှလည်းအစ်တီဝတ်ထားတယ်ကိုမိသားစုအတွက်ကိုစိုးရိမ်နဲ့ကိုရဲ့မိတ်ဆွေတိုင်းဝိုင်းနဲ့ကိုစိုးရိမ်နဲ့ချူပိုးကူးလို့တည်သွားရင်ချူပိုးမှာနောက်ဆက်တင်းတရားဘာမှမရှိဘူးဒါပေမဲ့ကိုရဲ့မိသားစုဝင်နဲ့ကိုရဲ့ဆွေမျိုးတိုင်းဝိုင်းနဲ့ကိုသွားခဲ့တဲ့နေရာတိုင်းမှာအဲ့လိုမျိုးတွေပိုးကူးခဲ့မယ်ဆိုလို့ရှိရင်ရှုဖို့မှာတောင်းဝင်ရှိရပေါ့နော်အဲ့ဒါကြောင့်မရှုဖို့အရန်ကိုဂယူးဆိုင်ပါတယ်ကြောက်လေကြောက်တယ်ဘယ်ချိန်နေကြောက်တာလဲတနေ့ကောင်းနေရင်အကောင်များပါကြောက်တော့မှကြောက်တာဟာဘယ်သူတွေထပ်တွေ့ပြန်ပြီလဲဘာတွေဖြစ်နေပြန်ပြီလဲဗီဒီယိုတွေကြည့်ပြီးစိုက်ကိုတွေဖြစ်တာပေါ့နော်ဟုတ်အခုကတော့ကာကွယ်ရမှာလေအများကြီးပဲရှုဖို့တော့အခုအိမ်ပြန်ရောက်ပြီဆိုလို့ရှိရင်ရှုဖို့တော့ဝေးခဲ့တဲ့အဝေးစားတွေကိုချွတ်ချက်ချင်းရေမိုးချိုးပြီးလို့ရှိရင်ဖက်နက်တွေဆိုလို့ရှိရင်လည်းတွေ့တဲ့တခါရက်ထည့်ပြီးပိုးသက်စိတ်တွေဖြန်းအဲ့လိုမျိုးတွေပေါ့နော်ဟိုလောက်ရမှာတွေကအများကြီးပဲအခုပြီးတော့ရှုဖို့တော့နိုင်တဲ့လက်စွပ်တွေဆိုလို့ဆိုမဟုတ်ဘူးအဲ့မှာဘက်တရီရပိုးတွေကတ်နိုင်တယ်ဖုန်းတွေကစကတ်နိုင်တယ်အဲ့တော့ဖုန်းတွေမဖြစ်မနေထုတ်သုံးရတယ်ဆိုလို့ရှိရင်တော့အိမ်ရောက်လို့ရှိရင်ပိုးသက်အဲ့လိုခေါမလဲဟိုအရက်ပြန်လေးနဲ့ပဲဖြစ်ဖြစ်ခုံးလေးနဲ့တုတ်ပေးပေါ့အဓိကဖုန်းတွေမှာဘက်တရီရပိုးတွေပို့ပြီးတော့အောင်းနိုင်တယ်ရှုဖို့ဒီခဏကိုမှကောပေါ့ပြီးတော့ပိုးမှမမြင်ရအောင်လေနော်ပြီးတော့လက်တွေမှာလက်ဘလောက်ပဲစစ်စစ်ပေါ့နော်အခုချိန်အရင်တော့ပထမတော့ရှုဖို့လိုကြားတာလက်ကနေတစ်ဆင့်ပဲကူးနိုင်တာဒီလေထဲမှာအလောက်ထိမဟုတ်ဘူး၃မီအကွာဆိုပိုးကတည်သွားနိုင်တယ်ဒါပေမဲ့အခုကမဟုတ်ဘူး၃မီကောက်ကမကောက်ကအဲ့ပိုးကလေထဲမှာဘဏ္ဍာရေးကြာမယ်အာဒီပရိုကောမလဲပလတ်စတစ်ပေါ်မှာဘန်နာရီရှင်တတ်မယ်အဲ့လိုမျိုးတွေဖြစ်တဲ့အခါကျရရှုဖို့တွေပို့ပြီးတော့စိတ်ပူလာစရာဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့တက်ညီတက်ညီနဲ့ဒီယောဂပိုးကြီးကိုတိုက်ထုတ်နိုင်အောင်အကောင်လုံးမှာတာဝန်ရှိတယ်အကောင်လုံးကတက်ညီတက်ညီကာကွယ်ပေးကြပါအခုဆိုရင်ကြောင်မြောက်မှာတွေ့ရလို့လည်းကြားတယ်မြောက်ကလာမှာတွေ့ရလို့လည်းကြားတယ်ဆိုတော့အဲ့နာမှာရှိတဲ့လူတွေကတော့ပြင်းပြင်းနဲ့ကူးလာလို့ရှိရင်လူတွေထပ်ထပ်ပြီးတော့ယောဂပိုးတွေကူးတဲ့ခင်ကူးခံရတဲ့သူတွေပုံများလာမှာစိတ်ပူနေတယ်အထူးသဖြင့်ယောဂတချို့တခြားယောဂလက်ဟိုဟိုအခန့်ရှိထားပြီးသားလူတွေကလေးငယ်တဲ့သူတွေနောက်တစ်ခုကအသက်အရန်ကြီးတဲ့သူတွေဆိုလို့ရှိရင်ဒီယောဂပိုးထိတွေ့လိုက်ရခန္ဓာကိုယ်ရဲ့ဝင်တာနဲ့အသက်ပါဆုံးရှုံးနိုင်တယ်ဆိုတဲ့အခါကျတော့အကောင်တော့အချင်းချင်းပေါ့နော်ကိုချစ်တဲ့သူတွေကိုချောင်ဒုက္ခမရအောင်လို့အချင်းချင်းကာကွယ်ကြဖို့ရှိဖို့ဒီကနေပဲတိုက်တွန်းချင်ပါတယ်တခါလေကြလို့ရှိရင်လူတွေကလည်းကြောက်တဲ့စိတ်စိုးရိမ်တဲ့စိတ်တွေကြောင့်လိမ်မိကောင်းလိမ်မိလိမ့်မယ်ပေါ့ဒါပေမဲ့နောက်ထပ်လူတွေမလိမ်ခဲတော့လိမ်ရင်ထပ်ဖြတ်မှာအဲ့တော့ဒါလေးကိုတင်ငန်းစာယူလိုက်အာဒီလိုမျိုးဟိုလိန်လန်းတဲ့တချို့မတခြားလူတွေပါကူဆက်ခံရတယ်ဆိုတဲ့ဟာလေးဟိုတာတကားယူပြီးနောက်လူတွေပါမလိန်ကြပါနဲ့အကယ်လို့နိုင်ငံခြားပြန်လာတဲ့သူတွေကိုလည်းရှုဖို့စိတ်မကောင်းဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတဲ့ခါကျတို့မိသားစုနဲ့တူတူနေချင်းလို့ပြန်လာကြတယ်။တချို့ဆိုလို့ရှိရင်အခုလို14ရက်သွားနေရတယ်။တချို့ဆိုရင်ရွာတွေကိုပြေးမွေနေတူတွေရှိရပေါ့နော်။ခဏလေးပဲဆောင်ပေးပါလို့ဒီယောဂပိုးလုံးဝကင်းသွားပြီဆိုလို့ရှိရင်ကိုမိဘနာမှာကိုနေရမှာပါလို့အဲ့တော့ပြန်လာတဲ့သူတွေအတွက်ကိုလည်းရှုဖို့စိတ်ပူတယ်။ဟိုအခုချိန်မှာဘသူဘသူမှအပြစ်မတင်စေချင်တော့ဘူး။ဒီယောဂပိုးကြီးကိုဒီမြန်မာနိုင်ငံနဲ့တိုက်ထုတ်ဖို့အတွက်ပဲရှုဖို့တွေတအချင်းချင်းကိုတက်နိုင်တာလေးပေါ့နော်။ကိုအများကြီးတက်နိုင်ဆိုတော့ကိုကိုကိုကာကွယ်ခြင်းဖြင့်ရှုဖို့တို့ဒီမြန်မာနိုင်ငံတစ်ခုလုံးကာကွယ်တယ်လို့ပဲကိုကိုကိုသဘောထားရမှာပေါ့နော်။ကော်မတီအစုတွေကိုကိုရန်ဆာပြီးကာကွယ်ပေးပါဘသူဘသူမှအပြစ်မတင်ပါနဲ့ဘသူမှမှလည်းအပြစ်မရှိဘူးဒီယောဂပိုးကတော်တော်ဖြစ်လာတာလေ။ဘယ်ကနေဘလို့ဝင်လာလဲဆိုတော့
အဆအဆုံးပြန်ပြောပြလို့ရှိရင်တော့ဟိုပြောမနေနဲ့တော့မထူးတော့အခုချိန်ကပြောလို့ထူးမဲ့အချိန်မဟုတ်တော့ဘာလို့ကောက်ွယ်မှာလဲနောက်လူတွေထပ်မပွားအောင်အခုဖြစ်နေတဲ့လူတွေလက်ရှိလူတွေမသေးသွားအောင်အာယောဂပိုးထပ်မကူးဆန်ဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးမျိုးရှုပ်လို့တွေးရတော့မှာပေါ့နော်တကယ်ဟိုဘယ်လိုခေါ်မလဲအခုချိန်မှာပေါ့နော်ကိုယ်ရဲ့အသက်ကိုယ်တော်မငယ်ပဲနဲ့ရှုပ်လို့ဒီနာမကျန်းဖြစ်နေတဲ့သူတွေတကယ်ဟိုစောင့်ကြည့်လူနာတွေအတွက်ကိုစောင့်ကြည့်ရတဲ့လူတွေအတွက်ကိုပေါ့နော်တကယ်ဟိုဟိုအသက်ပေးပြီးတော့ဟိုစေကူတာမှုလုပ်ပေးနေတဲ့ဒီဆရာဝန်တွေဆရာဝန်မတွေပေါ့နော်အကောင်လုံးပေါ့အမ်ပြောမှာဘယ်လိုခေါ်ရလဲအဒေါက်တာတွေလားဒေါက်တာတွေအကောင်လုံးကျေးဇူးအများကြီးတင်ပါတယ်ဟိုတကယ်ဟိုတကယ်ပေါ့နော်တကယ်ဟိုမေတ္တာစေတနာအပြည့်နဲ့လုပ်ပေးရတဲ့တကယ်ကျေးဇူးတင်ပါတယ်နောက်တစ်ခုကကြတော့ရှင်ဘိုးတွေအခုဟိုကွန်ပျူတာတို့တော့ကိုဟိုစူးစမ်းနေကြတဲ့အလူတွေအတွက်လည်းအရန်အောင်စိတ်ပူမိပါတယ်တကယ်လေးလေးစားပါတယ်အခုလိုအချိန်ဒီမှာတော့မှကွန်ပျူတာစုအတွက်ကိုအိမ်ထဲမှာတော့ဒူလိုက်နေကြတာပေါ့လေကြောက်နေကြဒါပေမဲ့လည်းကို့ဒီစီးပွားရှာရမယ်ဆိုလဲဘယ်တက်နိုင်မလဲပေါ့နော်အဲ့တော့ဒါပေမဲ့လက်ကလေးဟိုပါမက်စလေးတပါလက်ကလေးစီးပါအပြင်ကို့အိမ်မှာဟိုအသက်ကြီးရဲ့အဖေဒီမီတွေဖိုးရီဖိုင်ရှိရဆိုပို့ပြီးတော့ဂရုစိုက်ပေးပါဟိုတာသမီးရရှိရဆိုလို့ရှိရင်လည်းကလေးတွေကိုမချီခင်အိမ်ပြန်ရောက်တာနဲ့အဝတ်စားတွေလည်းရေမိုးချိုးပြီးပြီးလက်တွေဆေးပြီးပြီးဆိုမှကလေးလေးနောက်သွားမှာကလေးဆိုတာငယ်တဲ့ခါကျယောဂပိုးဝင်ခဲ့တယ်ဆိုလို့ရှိရင်အဲ့တောင်မခံနိုင်မှာတအားစိတ်ပူရပေါ့နော်အထူးကူးဆိုင်ပေးပါလို့ရှိကွာမှားချင်ပါတယ်ရှုပ်ဖို့ကတော့လေအမှန်တမ်းပြောရင်ကျမကြီးပိုတူတာလိုက်စားတဲ့နေမှာတအားနေပါတယ်အဲ့ခါကျတော့ရှုပ်ဖို့ဒီသူများတွေပေါ့နော်သူများတွေတကယ်ကိုတည့်ရတဲ့သူတွေအကုန်လုံးကျမကြီးနဲ့ပတ်သက်ပြီးနီလန်းမှန်တဲ့သူတွေစီရနေရှုပ်ဖို့တိတ်ချကြည့်ပြီးတော့အဲ့ရလေး post တွေ sharing လုပ်ပေးဖြစ်တယ်ရှုပ်ဖို့တည်တော်မတ်လာလေး live လေးမျိုးမျိုးပြောပြပြတဲ့ဗီဒီယိုလေးတင်ပေးပြတယ်ရွှေဘိုးတက်တလောက်ကလေးလောက်ပဲဖြစ်တာပေါ့နော်ဟိုတည့်ရတူတွေတော့ဆရာလောက်တာတည့်ရတူတွေကိုဆရာလောက်တာမဟုတ်ပါဘူးရွှေဘိုးရဲ့ fan တွေထဲမှာမှာရွှေဘိုးထက်မတည့်ရဲ့ကလေးတွေရှိမယ်မောင်လေးညီမလေးရှိမယ်ဖေမေရှိမယ်သူတို့တွေရွှေဘိုးဆရာတစ်ဆင့်တည်သွားခဲ့တယ်ဆိုလို့ရှိရင်ရွှေဘိုးစိတ်ချရတယ်ပေါ့နော်စိတ်ချရတယ်ဆိုတော့ကိုစိတ်အေးရတာပေါ့အရင်စိတ်ပူနေရတဲ့ဆိုင်ကငါဒါလေးပြောလိုက်လို့သူတို့လိုက်လုံးမှာပဲဆိုတော့အတွေ့အကြုံရွှေဘိုးစိတ်ထဲမှာရှိနေရောဟိုကိုအဲ့လိုမျိုးလေးတက်နိုင်တာလိုက်လို့ပေးပြပါတယ်တခါလေးကျရင်ကိုလောက်တဲ့ဟာကိုကနီးနေကိုကိုရန်နီးနားမောင်းနေသူတို့ကိုဟာကိုကြည့်ပြီးနီးနားမောင်းသွားမှလည်းစိတ်ပူရဲ့လေအဲ့ခါကျတော့သူများတွေလုတ်ပြီးလောက်ထားတဲ့ဟာတွေရပဲတကယ်နီးနားကောင်းမှန်းတယ်ဆိုရွှေဘိုးအဲ့ဒါလေးပဲ sharing လုပ်ပေးဖြစ်ပါတယ်ဟုတ်အခုချိန်ကအယောက်20လောက်ဖြစ်လွန်သွားပြီဆိုတဲ့ခါကျတော့ရွှေဘိုးတို့တွေအထူးကူးဆိုင်ဖို့လိုအပ်တယ်ဟိုအလုပ်လုပ်ကြရှင်အလုပ်သွားလုပ်ပေါ့နော်ပြီးလို့ရှင် message တက်ပါ like ကလေးဖို့ပေးပါ like ကလေးစီးပါအိမ်ပြန်ရောက်ပြီဆိုတော့လည်းနည်းနည်းလေးနေပူရက်ပြန်လာဆိုနည်းနည်းလေးနားပြီးတော့မှခြေလေးချိုးပြီးဆိုတော့လည်းအဝတ်စားလဲပြီးတော့မှအဲ့လိုမျိုးကိုပေါ့နော်ကောက်ကဲပေးကြပါလိုက်ကလေးတေချာဖို့ပေးကြပါမက်စလေးဖြစ်နိုင်တက်ပေးကြပါလို့ရှိဖို့ဒီကနေပြီးတော့အရန်စိတ်ပူလို့မှာပြရစေရှင်